ဒီမှာတော့ဒါကမှန်တူရရှိနေတော့ဒီမှာတော့အဲ့ဒီကစာရင်းမှာသူစုတင်ပါပါဆောင်းထားပြောကြတော်မူပါလိမ့်။အဲ့နောက်ရွှေစင်ဆရာတော်ဖျားချံမှာရေစက်ချအနုမောဒနာတရားနာယူကြပြီးလူရန်မှုစုစုတို့အတွက်အမြတ်တမ်းပေးဝေကြပါရဲ့ရှင်။